ยังมีดอจินดอจินเนี่ยอติโยจีบ่ရှင်จ้ะคลีโก50จ้อนี่มวยซะถ่าได้คลีนี่บ่าจ้ะลินล้าไม่ရှိบ่าวจ้ะမျိုးดิวินดอกดิอี้ใบนี่ลาลาพี่ดอเลยมอเตอร์ไคเนี่ยเลยจ้ะล่ะရှင်จ้ะมาปริมောက်ก็ปิ้วพี่ดอเลยหอเมียนมวยถอหลอมอลงจ้ะไม่จีบ่าวไอ้นี่เนี่ยนี่ดากูย้ายใส่ซื้อแล้วตะมีเล็กเดียวยัดถ่าล่ะบลูเฟขอมาไม่ซีบูเออจ้ะมาไล่ขาซีเลยจ้ะมาลุกไก่ซ่าล่ะก็ดอลูดิจ้ะมาฉายซ่าล่ะเว้ยရှင်ပွဲစားတွေမျိုးဒီလာတော့ပြအကုန်ကထေးတွေဟာခြိုင်တာပဲယနေ့လည်းပဲရင်နံချောင်းကဖေကန်ကောင်းဆိုတာကတာညိုးရောက်ပြန်နေအဲ့ဒါသမီးကလေးခေါ ਉ မအေးဂျမ်းစိန်ရှင်အမေဘာလုပ်နေတော့ညီမသနခေါလိုက်နေလဲအမေဒီနေ့ရင်နံချောင်းကဖေကန်ကောင်းလာလိမ့်မနော်ဟုတ်ကဲ့အမေညီမမိမတို့မာယာလက်ကိုပြားတဲ့လက်ကိုပြားမလောက်လို့တောင်းမြင်မခိုင်ငါဆောင်လဲအတောင်ဝင်ဟုတ်ပါဦးမကြီးကိုပြားနောက်ပါသေးတယ်ကြားလားဟုတ်ကဲ့အမေအဲ့ဒါတွေဟာလိမ့်မသားမအေးရင်နံချောင်းကဖေကန်ကောင်းမျောကြဦးဆိုပဲမျောကြဦးဆိုမေကျွန်တော်ကတော့ရင်နာညောင်းကဖေကန်ကောင်းကိုဗျတပိတ်မောင်ရင်လာခဲ့တယ်လောကမှာလဲတဲ့တနေ့မနေ့စာညမှာစားတယ်သူများပါတယ်ဆိုတာရည်ကျင်တာပေါ့ကျွန်တော်ကပါလွန်အကြီးနုံတို့တငယ်ချင်းများလာမင်းဘောင်းမီခံဝင်လောကမှာချက်ဆိုဘိုက်ကနေတာပဲအေးလေးနှစ်ခွက်ကမိတောက်တယ်ဒီနေ့ကလူ300ဟုတ်ကျွန်တော်ဝိုင်းရိုက်မလို့သူတို့ကဝိုင်းရိုက်ပေမဲ့သူတို့ဘူးကျုပ်ကလာသုံးစီတောက်ချင်းတောက်တာပဲကျွန်တော်ကတနေ့ကဂတ်ရှည်တင်ပလင်းကြီးကင်တောက်တာဌာနဟုတ်ကထွက်ပြီးမေးတယ်မင်းလက်ထဲဟာဘာပလင်းနှုံနဲ့ကျွန်တော်ပြောင်းပြောလိုက်တာမကြောက်ပါဘူးရင်ံစီဝဲသွားမှာလောကမှာအလဲလုတ်တဲ့တနေ့အလဲလုံလုံးအကြီးနှုံတို့ကျွန်တော်လည်းဆေးရုံမပါမဆင်းရပါဘူးဘလောက်မမိုက်တဲ့မိုက်တဲ့ဆိုခေါင်းနီရွတ်တည်ကြည့်တော့လောကမှာဘာဖြစ်နေဖြစ်နေတနေ့တော့ကစားလိုက်တာဘာပြောကောင်းတော့တူတူပုံနံခွေးယူလိုက်တာကျွန်တော်ဘေးကလုံလောက်တယ်လုံလောက်လို့အဲ့ကြီးကထိုးနေတာသို့တော်ဒီနေ့လူပြိုလက်သွားမလို့မကျန်းစင်ဆိုတာတော်တော်ချော့တော်တော်လှတယ်သူ့အမေကြီးမကျင်းဆိုတာရှိတယ်အဲ့ဒါသွားရအောင်မယ်အလိုပြောရင်ဆိုရင်ရောက်လာပြီအိုးတော်ကျင်းအလိုအဖေမင်းလားဟုတ်ကဲ့ခင်ဗျာလာပါလာပါတမီးကတန်ညိုးပို့ရမို့လားတန်ညိုးပို့လိုက်လို့ကျွန်တော်တစ်တာချီထားပါပေါ့လက်စားပေးလိုက်တာကောစားတော့ဝလုံးကောင်းနဲ့ဝင်သွားတာပဲမမြင်နာကြဘူးမမြင်နာကြဆိုဒူလာမျက်စီကိုမဟုတ်ဘူးပျောက်နေတယ်လို့ပြောတာပျောက်နေတာကအင်းတို့တော့ဟုတ်အထက်တက်ကန်ဒါပဲကလာပါလာပါလာပါဟုတ်ကဲ့အမေရမ်းစိန်ရှင်မေဟုတ်ညီတို့ကိုကိုလာတယ်ကိုကိုရဗျာလာပါရှင်ထိုင်ပါကျွန်မကော်ဖီသွားဖြော်လိုက်ဦးမယ်အနေပါဒီအခုကျွန်တော်ဟိုတယ်ကတောင်းတောက်လာခဲ့ခေါ်လာမကောင်းဘူးလားဗျာဘာလို့ရှင်ဟောကျွန်တော်ဗိုက်နာတာလို့ပြောဗိုက်နာတာလို့ဗိုက်နာကိုကိုရထိုင်မာလေးကိုကိုရကိုကထိုင်မာဆိုထရရနေတာဟုတ်ကိုရထနေဆိုကာလာလာကိုဗျာဘာတော့ကိုရအော်ညောင်းနှုံးတို့ဗျာထိုင်းတော့ညောင်းနှုံးတို့ပါမားရနော်မားပါရဲ့ရှင်မားမားတွေ့တယ်ကောင်းတယ်ပါပါတော့မတွေ့ချင်ဘူးကိုကသိတ်ချောလာတာပဲချောဆိုအဖေကငရှင်ကိုဗျာအာခမရတကယ်ခါလိုက်နဲ့မတူဘူးနော်တဲချစ်စရာကောင်းတယ်ချစ်စရာကောင်းဆိုကြောက်မလာဘူးရှင်အတန်ကြာသနာမျက်နာမြင်ချစ်ကလေးမွေးလို့ကြည့်ခင်ရပါတယ်ဘွားကရေစက်ပဲเนาะရေစက်ဆိုတာတော်တော်လူရေမချိုးအောင်မြင်းဒီတပည့်ကဖမ်းတယ်ဗျာဘာတွေပြောနေလားလဲကိုကိုရဲ့ကိုကိုကတဲချောဆိုရင်ကိုကိုလည်းခါတိုင်းနဲ့မတူဘူးအဖေကငရှင်ဖြစ်နေပြီကိုကိုရာကိုကိုလက်ပါနာကြီးလည်းဘယ်လောက်ပေးရလဲကိုရဲ့လက်ပါနာကြီးကတော့300နဲ့အစိတ်ကြတယ်ပေးရင်တော့အစိတ်ပါပဲနောက်ပေါင်းလိုက်ရွေးလိုက်နဲ့အတိုးနဲ့ကြိုက်ကြတယ်ကိုကသိချွတ်တာပဲကျမပေးပါလားကိုကိုရဲ့ဝှချင်းပေးကန်းကြီးအောင်မြာဆိုလူချင်းရနိုင်ပါလေရနိုင်ပါကျမဝှစ်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ကိုကိုလက်ပါနာကြီးဝှစ်ပြီးတော့လက်စုတ်မရှိတော့ကျမမွေးချင်းမှုကိုကိုရဲ့လက်စုတ်ကလေးပါပေးပါလက်စုတ်လူချင်းမလားဟုတ်ကဲ့ဩလက်စုတ်ကအလဲကောင်းကပြတ်တဖျားအုတ်တဖျားပါပေးကဟာကဖြူလာနီလာပြောပါကိုရဲ့သူကအဖိုးနဲ့နဲ့ကြီးတယ်အဖိုးကြီးတယ်လားဘယ်တော့အဖိုးကြီးလို့အဖွားကိုဩယူတာပဲဘလောက်ပေးရတော့ကိုကတော့300အစိတ်22ကြ6မှုတစ်ပဲနဲ့9ပြားပေးရကိုကိုကျမပေးကိုကိုရဲ့အဲ့ဒီလက်စွပ်အော်လိုချင်လားလိုချင်တယ်ရှင်ခိုင်ခိုင်ပေးကန်းချင်းအောင်မြင်ရဆိုတာရနိုင်ပါလေရနိုင်ပါလားလဲနော်ကျမနဲ့ဟုတ်ကဲ့ဟုတ်ကဲ့သိကြည့်လို့ကောင်းတာပဲကောင်းပါတယ်ကောင်းပါတယ်ကိုကိုဒါတော့ကိုကခါဥစ္စာကျမလိုချင်တယ်ကိုရဲ့ခါခါဥစ္စာပေးရင်တော့ကျုပ်လူညွန်တုံးတော့မှာပဲပါလေကိုရဲ့ကိုသိရှွတ်တွတ်နိုင်တာပဲခါကပဆိုးပြောတာကိုအဲ့ဒါဗောဗျာလူတဲ့ဝင်တာပဆိုးရှိမှလူတဲ့ဝင်တော့ဗောပဆိုးလေးလိုချင်လို့ပါကိုရဲ့ရှ िख ိုးပါရဲ့ပေးစားမှာကျမကကကကယူပါယူပါယူပါကျမထမိန်သွားယူလိုက်မယ်လေအမေထမိန်ရှိတယ်ရှင်ကျမတို့ယောက်ျားလေးမရှိဘူးအိမ်မှာပဆိုးတော့မရှိဘူးရှိပါစီရှိပါစီတော့ရှိပါစီတော့ပေးပါအမေရောတမာရွဲ့ပြုတ်စော်နိုင်တာလေကဲဝေဝေကဲရောရောရောကိုကိုဗျာယုံများယုံသွားဖို့များရှိသေးလားကိုအချိန်စီနေပြီထင်တယ်သွားလေကိုကိုရဲ့ဟွန်းအကုန်လုံးယူပြီးမှကျုပ်ကိုနှင်းနေပါရမလဲဗျာရန်နံညောင်းကဖေကန်ကောင်းဆိုတာကျွန်တော်ပဲဗျာခင်ဗျာ
ลูไม่อยากมาชิ่นจนเราไม่ปามูอยู่ฮู้กูไม่ปามูล่ะไม่ปามูไม่ปาแล้วใช่มั้ยเรลาบ้าอ้อมั้ยมาลงฮอดมาอเมียแล้วบะเนี่ยมีบ่ได้ปานี่น่ะบ้าลงนี่ตาโอ๋เนี่ยเป็นได้จ๋ามาตอดเนี่ยบ้าลงเนี่ยคงมวยนึกนี่โหลบ้าเอ๊ะบ้าลงอเมียลีนี่อ่ะฮอดมาไม่ปามูเด้อเมลีลีไม่ปาอเมียอเมียลีนี่อ่ะเด้อบ้างาอะกูมาจောက်แท้ต้นชาโหลยาอยู่ล่ะกว่าตุ้มาปลาแล้วสิงาเสียวินตั้วขอมั้ยยู้แต่สุบิตุเซรุขะไม่ก้าวมุล่ะก้าวแน่เมดาพี่เมตั้วขอบ่ามั้ยจ้ะนี่ไอ้เรื่องเสียยาวเนี่ยโกโก้ยะโกโก้ดาพี่ไม่ปลาแล้วสิงยงบ่าบ่แล้วไม่ฉิบูล่ะဟုတ်แกดาพี่จม้าเนี่ยอดุรุแพ้ไอ้ไล่ตาบ่กูยะมาๆปองม้าดิหลุดตาดาเว้ยนี่ดีกะนี่สุญินสุนเนาะไม่สุญินนี่จู้เนี่ยฉิบีต่ายฉีกันยงมาเออดีนี่เสียวินน่ะเพียงตั้วขออุ้มมาเนี่ยจ้ะบ่เลยตั้วมาပြောရင်ဆိုရင်လာကြတော့ဟောရှိတာ hospital ပဲဆရာဝန်ရှိမှရှိပါမလားသူအသာနာထောင်မှလေ Allah is love to the Ferrari ငါစလုံးဘုံသူရိုက်ခွာတာ Hello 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 ဆရာဝန် Allah တော်ချင်းမဲနော် Home are come on sit down မုတ်တမမော်လမြိုင်ဒီကိစ္စကြီးလို့လာကြတဲ့သခင်ရဲ့တစ်စိတ်တော့မြန်မာလာတော့မှကျမရင်နာကြောင်းကလေကျမတို့မောင်ဖေးကန်ကောင်းဆိုတာအဲ့ဒါယူလာလို့ဆေးထိုးခြင်းလို့ရှင်တစ်ဖက်လိုက်ခဲ့သားမှာဟိုဖင်ခန်းကောင်းဖေးကန်ကောင်းရှင်ဟိုယူလာတယ်လားဟုတ်ကဲ့ကောင်းပြီအင်ဂျင်ရှင်နှလုံးပြုတ်ထိုးမလားကျမကိုထိုးပြီးသားထိုးပါကောင်းပြီကောင်းပြီဒါပေကူလိုက်ခဲ့သားမှာသခင်ခဏလေးဆိုင်မအောင်ဘာလို့တော့ဟိုမအားသေးဘူးဘာလို့နေတော့ထမရုံးနေအောင်မလားဘွိုင်းကလာပဲသွားလို့တော့သခင်ရဲ့အိုးဘွိုင်းကလာကလာကသုံးပဲမပေးလို့တဲ့ဘွိုင်းခေါ်လို့သွားတယ်ကြပြမချက်ပါအခုမော်တော်ကားခေါ်ရပါတယ်လက်ကရာမှာခေါ်မီခေါ်မီကျွန်တော်မော်တော်ကားပေါ်တဲ့လာလာလာလှေလော်ထွက်အောင်ဟဲ့နွားလာလာလာသခင်သခင်ဟောရောက်ပြီခေါ်မီဘယ်မှာလဲဟောဒီအိမ်မဲတော့ကျမသမီးလေးခေါ်လိုက်မေးရန်စိန်ရှင်းမေးဘာလို့ဆရာဝန်ခေါ်လာလဲလာလာအေးအေးဆရာဝန်ဟယ်လိုကျမတို့မောင်တယောက်ချင်းယူလို့ဆင်းလေးတစ်စိတ်လောက်ထိုးပေးစားမှာလို့အခုပေးမှာလေလုံး50တန်းလောက်ချင်းဟုတ်အင်ကားထဲမှာရှိတယ်အင်ကားထဲမှာတလုံး50တန်းဟုတ်ကဲ့ခေါ်လိုက်ရင်ထွက်လာလို့ချင်းခေါင်းမီကျွန်တော်ခေါ်လိုက်အောင်မယ်ကျမတို့မျက်နှာပြရင်အိတ်ပိုယူမဆိုလို့ချင်းခေါ်ပါတော့ခေါင်းမီခေါင်းမီဟလောလူကလေးဟာဘာလို့လူကလေးမောင်မဲစိတ်ကောင်းကောင်းထားပါထမင်းကြီးချုံနေသလားဟာဘူပဲကလဘဲလာပဲခြင်းကိုလားအိုးပဲစိတ်ကောင်းမဟုတ်ဘူးပဲမြင်เออบาลุล่ะโหมอมเมสိတ်กองๆถ้ามอมเมอยู่นี่แหละมอล่ะอูบาลุอยู่อ่ะมาตรงมอมเมอูโกอินเจคชั่นโทมั้ยอูอินเจคชั่นโทเลยงาคาปิ่นน่ะถ้าโทเลยอ่ะโอ้ข้าฉันโทมั้ยมอมเมไม่เนี่ยไม่เล่นไม่เล่นเนี่ยมามาโทมั้ยไม่เล่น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 มอมเมมาปิ่นน่ะโทมั้ยนี่น่าไล่ตาเนาะดิโลนี่โลเราผิดปูสกอมาซิงาตังเงินจิงจิงแค่สิปี้มาเว้ยปี้มาเว้ยเอ้ตังเงินฮะบ่ผิดอะไรฮะเยรังจังก็เผกังก็บ่ผิดอะไรเอ้ง่าเสียวงก็อยู่ได้สุบิซี้โทลูกว่าขณะป้องน้ําไม่ได้เป็นนกตะเตจี้เยรังจังก็เบลงก็ลาได้เด้มะลิเม้มินิซะมาเนง่าป้องน้ําไม่ได้ขณะเอ้ป้องห่าบ่เลยเนี่ยบ่ออกเลยชวยเลยမျိုးเลยอากงมาแก่ยะล่ะมะโอ๋ด่าดิเม้มินิซะมาเนตังเงินฮะง่าเสียวงก็อยู่ได้สุบิซี้โทลูกง่าดิขณะป้องนี่ซะไม่ได้เสียวงก็ขมะก็อยู่ได้ทบิรออายุเท่โทเลยล่ะเอ้เอ้เอ้ตกขะเมียล่ะเมกินโนเนี่ยตุ่ยลาไปเท่เลยดีกว่าป้องน้ําอะคันละเวพี่กังก้องน่ะโทรไปแล้วกูไม่ก้องหูล่ะฮัลโหลมาจังเซ็งชี้ทะคินอินเจคชั่นโทรได้ไฟซ้ําไปบ่าไฟซ้ําล่ะไฟซ้ําเป็นมั้ยชี้จม้าอูจะสกอมาร์เก็ตเซ้บ่าเลยกูจิงแค่ได้อแทย้อมน่ะสิเด้ชี้ไล่แค่ชี้สกอมาร์เก็ตเซ้ห่มแก่ห่มแก่ข้ามีฉันเอาไล่แค่มั้ยไล่แค่ไล่แค่ลาๆๆไม่ยောက်แท้โหล่ะยောက်ปี้ชี้ยောက်ปี้ข้ามีไอ้หน้าส่องนี่ชี้อ๋อที่ก็ส่องเนี่ยมะล่ะအောင်နေလို့ပြောတာခေါ်မီမြန်မြန်လာခဲ့နော်မြန်မြန်လာခဲ့မယ်အဟိုကပောက်ဖော်ကရှင့်ကိုခေါ်မှရှင်လာသစ်လားခေါ်မီခေါ်မီမြန်မြန်လာခဲ့ကြားနေလို့ရှိရင်ကျွန်တော်ကိုနုစီဘူးကောက်တဲ့ကောင်မလို့ပလိဆွဲသွားလိမ့်မယ်စကားများနဲ့ရှင်သွားအောင်မယ်ခေါ်မီကိုကျင်ခဲ့အာဘာကစားတယ်မကဲစင်ခုမှလာရလားအော်ခုမှလာတာဘောတန်းတန်းတန်းမထိုင်နိုင်ဘူးရှင်ဘာလို့လာလဲရှင်အထဲဝယ်မလို့ဘလို့ဝယ်ပဲကျမယောက်ျားဘီလာကဘိုးရှင်ဟုတ်လေဟုတ်ကဲ့အဲ့ဒီဘီလာကဘိုးက2000မို့3000ဘိုးငွေပတ်စာနဲ့ပေးပြီးတော့စောင်းဝယ်မလို့စောင်းဝယ်မလို့လားဟုတ်ကဲ့စောင်းမွေးတော်လားစောင်းမွေးချည်လားဒါတော့ကျမနားမလဲဘူးရှင်ကောင်းပြီကောင်းပြီလေအဲ့ဟိုမှာခေါ်လိုက်ရှင်ဟုတ်ကဲ့ဟာခေါ်မယ်ကိုကျင်ခဲ့ဟမ်တစ်စိတ်တော့ရှင်မယိုမသိအိမ်သားလေးပဲနားမှာရှိတယ်ဘာလို့မလို့လဲဝင်းနာလုံးတော့နောက်ခွေးသွားကြတယ်အော်မယ်လေအရေးတော့မခင်ငါပြောစီးတယ်စားလာပြီတင်နော်အော်အော်မဝင်းစောင်းဝင်းစောင်းသွားမယ်ရှင်